မင်္ဂလာပါတူချင်းစီဖျားရှင်ကောင်းကြီးပေးပါစေအာမင်ဒီနေ့ဟာမင်္ဂလာရှိတဲ့နေ့ဖြစ်ပါတယ်မင်္ဂလာရှိတဲ့နောက်တစ်ပတ်အတွက်အဖို့နေ့ဖြစ်ပါတယ်ဒီနေ့ကိုရောနဲ့အတူညီဖို့ရအတွက်အချိန်တနားရီစာပေးလို့အွန်လိုင်းကနေတော်လကောက်ဒီနေရာမှာပေါ်ဝင်လာတဲ့ယုံကြည်သူဒါဆိုတူချင်းစီကိုတော်လကောက်ဖျားရှင်ဒီတူညီမြတ်အကျိုးပေးသနာတော်မူပါစေအာမင်ကိုရောကိုရှာတော်သူကအကျိုးပေးတဲ့ဖျားရှင်တင့်ကိုဒီကနေ့အမှန်တကယ်အကျိုးပေးမှာဖြစ်ပါတယ်နာတော့သူကအနာငင်းချပြေတော်မူပါစေ။စိတ်မတန်ကြီးတွားတော့သူကနှစ်သိမ့်ခြင်းအခုပြေတော်မူပါစေ။အစင်မပြေလို့ခံစားနေရတော့သူကလာမယ့်တစ်ပတ်မှာနှစ်ဆတို့အောင်မြင်လို့အစင်ပြေရတဲ့ခွန်ကိုဘုရားရှင်ပေးသနာတော်မူပါစေ။ယာဒူးတိုးတဲ့အပတ်ဖြစ်လို့ဝိညာဉ်ရမှာကောင်းကြီးခံစားလို့ဘုရားနဲ့ပူနီးလို့ချီးမွမ်းခြင်းနဲ့ပုံလွန်သွားတဲ့ရက်တစ်ပတ်ဖြစ်ပါစေလို့ယေရှုနာမ၌ကြားနေမြစ်တာဖို့ကလို့ကောင်းကြီးပေးဆုတောင်းပေးပါလေ။အူချင်းစီဘုရားရှင်ကောင်းကြီးပေးသနာတော်မူပါစေ။အာမင်။ကဲဒီကနေ့လူသစ်စိတ်တဲ့ဘဝယောမအောဝါရဆအခန်းကြီးစနစ်အငယ်နှစ်ကိုအခြေပြုလျက်လူသစ်စိတ်တဲ့ဘဝနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြောလက်စစကားဆက်ပြီးတော့ပြောခြင်းပါလေ။အထူးသဖြင့်ယောမအောဝါရဆအခန်းကြီးစနစ်အငယ်နှစ်ကျွန်တော်အခြေပြုခဲ့တယ်။အဲ့တော့အခြေပြုပြီးတော့ဒီကနေ့ဘယ်လိုနုကပတော်စင်ကျင်တဲ့လုံသွင်းရင်လည်းဘလို့ရှုတော့ဘလို့ကြည့်စီခြင်းတည်းဆိုရင်အရင်တစ်ပတ်မှာကျတော့ကျွန်တော် overview လို့ခေါ်တဲ့ခြုံငုံကြည့်တဲ့အမြင်လေးနဲ့ကျွန်တော်ဆွေးနွေးသွားတယ်ဒီတစ်ပတ်ကျတော့ဒီကျန်းစကားထဲမှာပါတဲ့ကျန်းစကားလုံးတွေရဲ့ရည်ရွယ်ချက်လိုရင်းဒီကျန်းနေရာယောမအခန်းကြီးစနစ်အခန်းငယ်2ရဲ့လိုရင်းအမှန်ကပါလဲ purpose statement လို့ခေါ်တယ်ဒီကျန်းစာကျန်းချက်ထဲမှာသူ့ရဲ့ purpose statement ကပါလဲသူ့ရဲ့လိုရင်းကပါလဲဆိုတာကိုကော်ပြီးတော့ဆွေးနွေးခြင်းပါတယ်။ယောမအောဝါရစာခန်းကြီးစနစ်အခန်းငယ်နဲ့ကျမ်းစာဖွင့်တဲ့အနေထားမှာထားရှိစေခြင်းနဲ့အဲကျွန်တော်အားလို့ဖွင့်တဲ့အနေထားမှာထားရအောင်အွန်လိုင်းမှာပေါင်းတော့မိတ်ဆွေများရှိတယ်ဆိုရင်လည်းကျမ်းစာဖွင့်တဲ့အနေထားမှာထားပြီးတော့ကျွန်တော်အတူတူကဒီကျမ်းစာဒီကျမ်းချက်နေရာလေးကိုဖတ်ဖို့ရန်အတွက်ဖိတ်ခေါ်ခြင်းတယ်။ယောမအောဝါရစာခန်းကြီးစနစ်အခန်းငယ်နှစ်ဖြစ်ပါတယ်။ကဲအတူဖတ်ကြည့်ရအောင်လေအခန်းငယ်နှစ်တဲ့တို့ဒီ logi program ကိုစောင့်ကြနေကာမဲသောအရာနှစ်သက်ဘွယ်သောအရာစုံလင်သောအရာကြည့်ဥသောဘုရားခင်အလိုတော်ရှိသောအရာသည်အပေအရာဖြစ်သည်ကိုသင်လိုက်နိုင်သောစိတ်လုံးကိုအသေးပြင်ဆင်၍ပုံပန်းပြောင်းလဲခြင်းသို့ရောက်ကြောလို့ကျွန်တော်အစမှာပြောခဲ့တဲ့အတိုင်းဒီကျမ်းချက်ကဝတ်ကြနှစ်ကြောင်ပေါင်းဆက်ထားဖြစ်ပါလေပထမဝိဇ္ဇာကမဟုတ်ဝိဇ္ဇာဖြစ်တယ်အငင်းဝိဇ္ဇာငင်းဆိုထားခြင်းဖြစ်တယ်ဒုတိယဝိဇ္ဇာကျတော့အဟုတ်ဝိဇ္ဇာသဘောတူလက်ခံအဆိုပြုထားတဲ့ဝိဇ္ဇာလှုပ်ဖို့ဂိုင်ဖို့စောင့်တော့ဖို့အဆိုပြုဝိဇ္ဇာဖြစ်ပါတယ်ဘာကိုငင်းလို့ဘာလှုပ်ဖို့အဆိုပြုထားတယ်လဲဘာကိုငင်းတယ်လဲဆိုရင်လောကီပုံစံကိုအရှင်တို့ကကျွန်တော်နေနေခဲ့တဲ့အသက်ရှင်နေတိုင်းမှုပုံစံအသက်ရှင်နေတိုင်းမှုစနစ်ကိုငင်းဆိုပြီးတော့အခုတော့ကျွန်တော်ကခရစ်တော်၌လူသစ်ဖြစ်နေမှာတော့ယေရှုခရစ်တော်ကိုယုံကြည်တဲ့လူဖြစ်နေမှာတော့ born again born again လို့ပြောသည်နဲ့အမည်ပုံတံတွေပြောင်းလဲလို့လူသစ်စိတ်ဘဝနဲ့နေရမှာကိုပြောထားတာဖြစ်ပါတယ်တစ်ခုကအငင်းတစ်ခုကအဆူပြုတ်ချက်အဆူပြုတ်ချက်ကိုကျွန်တော်ဆောင်ယူသွားရမှာဖြစ်ပါတယ်ဒါပေမဲ့ဒါဆိုကျွန်တော်ဒီမှာသူ့ရဲ့အဆူပြုတ်ချက်ပေါ့လူသစ်စိတ်ဘဝဆိုတာကဘာလဲဆိုတော့အနက်ခွန်ဖို့လိုအပ်တယ်အရှင်တို့ကနေခဲ့တဲ့ဘဝနဲ့မတူဘူးစံကြဘက်ဖြစ်တယ်ဆိုရင်အခုကျွန်တော်ဆောင်းထားရမယ်လူသစ်စိတ်ဘဝကဘယ်လိုဘဝမျိုးလဲအရှင်တပတ်ကကျွန်တော်အချက်တို့ဆွေးနွေးခဲ့ပြီကျွန်တော်ဆောင်းထားရမှာဖြစ်တဲ့ယေရှုခရစ်တော်နဲ့လူသစ်တဦးအနေနဲ့ကျွန်တော်ဆောင်းထားအပ်တဲ့ဆောင်းထားရမှာဖြစ်တဲ့အဲ့ဒီလူသစ်စိတ်ဘဝပုံစံကဘာတွေဖြစ်နေတယ်လဲဆိုရင်ကောင်းမြတ်ခြင်းလို့ခေါ်ရဲကောင်းခြင်းနဲ့ဖြစ်နေတယ်ဒါကကမ္ဘာဦးမှာဖြစ်ခဲ့တဲ့ကောင်းခြင်းပျောက်ဆုံးတော့ရဲ့ကောင်းခြင်းကိုပြန်လဲညှို့လိုက်ခြင်းဖြစ်တယ်ပြန်နှစ်တက်ပွဲတော့အရာနှစ်တက်နှစ်လိုပွဲကောင်းလို့လက်ခံခြင်းစပွဲကောင်းတယ်ပုံစံအသက်ရှင်နေတယ်မျိုးဖြစ်ပါတယ်ဖခင်ကလည်းလက်ခံပတ်ဝန်းကျင်ကလည်းလက်ခံသင်အိမ်ထောင်မိသားစုကလည်းလက်ခံသင်အပိုင်းဝိုင်းကလည်းလက်ခံအရေးကြီးဆုံးကဖခင်သခင်ကိုယ်တိုင်ကတော့မှတဘောချတော့တဘောကြတော့မူလို့လက်ခံတဲ့အသက်ရှင်နေတယ်မျိုးပြီးရင်နောက်တစ်ခုကကျွန်တော်ဆောင်းကြားရမယ်အဲ့ဒီလူသစ်စိတ်ဘဝကစုံလင်ခြင်းပြည့်စုံခြင်းဖြစ်ပါစုံလင်မှုမရှိတဲ့လောကလည်းပါစုံလင်ပြည့်စုံမယ်ဆိုတာကဘာကိုညွှန်းတယ်ကျွန်တော်ကိုညွှန်းတာပေါ့ကျွန်တော်နဲ့အတူရှိတဲ့ဖခင်ရဲ့မျက်မှောက်တော်အဲ့ဒီမျက်မှောက်တော်ကိုပုံဆောင်တဲ့တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့အသက်တာအဲ့ဒီဝိညာဉ်တော်နဲ့ပြည့်စုံတဲ့အသက်တာမှာရှိတဲ့စုံလင်ပြည့်ဝမှုကိုညွှန်းနေခြင်းဖြစ်တယ်
အဲ့ဒါကကျွန်တော်ရှေ့ဆက်လျှောက်မှာစောင့်ထားရမှာဖြစ်တယ်စောင့်ထားအပ်တော့လူသစ်စိတ်တဲ့အသက်ရှင်နေထိုင်မှုပုံစံဖြစ်ပါတယ်တန်ကြီးကနေကြတော့အခုနပြောသလိုဒီချမ်ပိုက်ရဲ့ purpose statement ဒီချမ်ပိုက်ထဲမှာညွှန်းဆိုပြောဆိုထားတဲ့ရည်ရွယ်ချက်ပြပုတ်လေးကိုထုတ်လုပ်ပြီးတော့မှတ်စေချင်ပါတယ်အခုနချမ်ပိုက်ကိုတစ်ခေါက်ပြောင်းပြီးတော့နောက်တော့ဒါဆင်ပေးလိုက်ပါဒီကနေ့ကျွန်ုပ်ဖော်ပေးပါမယ်တင်တို့ကြီးတဲ့အငင်းဝကြလောကီပုံတရံကိုဘာဖြစ်တယ်လဲမဆောင်ကြနဲ့အငင်းဝကြပြီးရင်ဘာကိုအဆိုပြုထားတယ်လဲဆိုရင်ကောင်းမြတ်သောအရာကောင်းမြတ်ခြင်းနှစ်သက်ပွေသောအရာနှစ်လိုလက်ခံပွေရာအချင်းအရာရှိခြင်းပြီးရင်စုံလင်သောအရာစုံလင်ပြည့်စုံခြင်းတည်ဟုသောဖရာသခင်အလိုရှိတဲ့အရာဖရာအလိုရှိတဲ့အသက်ရှင်နေတိုင်းမှုပုံစံအဲ့ဒီစနစ်အဲ့ဒီအလိုရှိသောအရာဒီအဘယ်အရာဖြစ်ဒီကိုတင်နိုင်မြတ်ကြောင်းကဲ့ကိုယ့်ကျမ်းစာရဲ့မှာအဲ့ဒါလေးကို underline လုပ်လိုက်ပါတင်နိုင်မြတ်ကြောင်းမဆုပြင်ဆင်ထားရယ်ဆိုရင်လေတင်နိုင်မြတ်ကြောင်းဆိုတဲ့ purpose statement အဲ့ဒီ purpose ရည်ရွယ်ချက်ပြတ်ဖို့လေးကိုမဆေ့ချင်တယ်တင်နိုင်မြတ်ကြောင်းလေစိတ်နှလုံးကိုဘာဖြစ်မလဲအသက်ပြင်ဆင်ရွယ်ပုံတံပြောင်းလဲခြင်းတို့ရောက်ကြတာဖြစ်ပါလေကောင်းခြင်းနဲ့ပြည့်ရဲ့ပျောက်ဆုံးသွားခဲ့တဲ့ဥယင်တော်ရဲ့ကောင်းခြင်းမင်္ဂလာကိုတင်ယူကြရမှာဖြစ်ပါတယ်။ပြီးရင်နှစ်သက်ဘွယ်နှစ်လိုဘွယ်ကောင်းတဲ့ဘဝအဖြစ်အသက်ရှင်နေတိုင်းမျိုးကိုတင်ကြရမှာဖြစ်ပါတယ်။တင်နိုင်ရအကြောင်းဆိုတော့တင်ရမှာဖြစ်ပါတယ်။ပြီးရင်စုံလင်ပြည့်စုံခြင်းကိုကျွန်တော်တင်ကြရမှာဖြစ်ပါတယ်။ဝိညာဉ်တော်၌စုံလင်ပြည့်စုံတဲ့အသက်တာကိုတင်ယူကြရမှာဖြစ်ပါတယ်။တင်နိုင်မြေအကြောင်းလေ။ဒါကရည်ရွယ်ချက်ပြဖို့ဖြစ်ပါတယ်။ဒါတို့ကျွန်တော်ရဲ့ခရိယသက်တာလို့ခေါ်ရယုံကြည်သူရဲ့နေ့စဉ်အသက်တာဒီတင်ယူနေတဲ့အသက်တာဖြစ်ပါတယ်။အဲ့နောက်ကနေလိုက်ဆိုပါတင်ယူနေတဲ့အသက်တာဖြစ်ပါလေလို့တင်ယူနေတဲ့အသက်တာဖြစ်ပါလေဘာလို့တင်ယူနေတယ်လဲဆိုရင်ပျောက်ဆုံးသွားခဲ့ပြီလို့ခေါ်တဲ့ဥယျာဉ်တော်ဤရင်ဥယျာဉ်ရဲ့ကောင်းခြင်းပြည့်အသက်တော်တင်ယူနေတာပြီးရင်ဖျားရှိမှလက်ခံပွဲညှစ်လို့ပွဲကောင်းတဲ့အသက်ရှင်နေတိုင်းမှုအဲ့ဒီအသက်တာအဲ့ဒီဘဝကိုတင်ယူနေတာဖြစ်ပါပြီးဝိညာဉ်တော်နဲ့စုံလင်ပြည့်စုံတဲ့အသက်ရှင်နေတိုင်းမှုဝိညာဉ်တော်နဲ့စုံလင်ပြည့်စုံတဲ့အသက်တာအဲ့ဒီဘဝကိုကျွန်တော်တင်ယူနေတာဖြစ်ပါနေတိုင်းကျွန်တော်အဲ့ဒီ subject အဲ့ဒီဘာသာရပ်ကိုတင်ယူနေကြပါတယ်ဒါမှမဟုတ်တင်တဲ့လူတိုင်းကိုတတ်တော်သလားဖြေကြည့်စေချင်တယ်တင်တဲ့လူတိုင်းကိုတတ်တော်သလားမတတ်ပါဘူးဘယ်သူနဲ့တူတယ်လဲဒီတရားဟောဆရာနဲ့တူတယ်ဒီတရားဟောဆရာကကာမောင်းတော့တင်တယ်အောင်းလည်းမတော်ရလာတယ်ဒါမှအခုလက်ထိမမောင်းသေးဘူးဒီတရားဟောဆရာချိရအမနဲ့တူတယ်ထားပလိုက်ခြင်းကိုတော့ကာမောင်းတင်တယ်အောင်းလည်းမလဲရတယ်ဒါမှတခါမှပုံနဲ့အပါလဲဒီ top writer တခါမှမကြိုက်ဘူး။တင်တဲ့လူတိုင်းတက်သလားမတက်ပါဘူး။ဒါကြောင့်ဒီကနေ့တင်ယုံနဲ့မပြီးဘူး။အဲ့ဒါကိုကျွန်တော်ပါပြမယ်။တက်စွမ်းနိုင်တော့သူတက်နိုင်တော့သူ။အာမင်။တင်ယူလို့လေးချက်တော့သူဖြစ်ရမယ်။ကဲတင်ယူလို့လေးချက်ရအောင်လို့တရားနဲ့ပြောအားပေးမယ်။တင်နေတော့တင်ယူလို့လေးချက်ရအောင်အာမင်။6နှစ်ဆရာဝန်တင်နန်းတက်ပေမဲ့လေးချက်မှုမရှိရင်ဈေးထိုးတက်မှာမဟုတ်ဘူးဆိုတော့ပြေးကြတယ်။6နှစ်လုံးလုံးအင်ဂျင်နီယာအတက်ပညာတင်ပေမဲ့စနစ်တကျလေ့လာမှုမရှိရင်ဘာမှတုံ့စားလို့မရဘူးဘူးဆိုတာပေးကြတယ်။ gain တင်တာနဲ့ကောင်းမြတ်သောအရာနှစ်သက်ပွဲသောအရာစုံလင်သောဘဝကိုတခါရဲပြီးသွားမှာမဟုတ်ဘူး။တက်ကြွန်းသွားမှာပေါ့။ဒါကြောင့်တင်တာနဲ့မပြီးဘူး။တက်ကြွန်းသွားရလေအောင်တစုံတစ်ခုကြားကံလိုအပ်နေတာကိုဒီကနေ့ထောက်ပြချင်ပါတယ်။ gain ကြဆိုဒီ purpose clause ဖြစ်တဲ့ purpose statement ဖြစ်တဲ့တင်နိုင်မြင်အကြောင်းရဲ့အဓိက key အဓိကအချက်တင်ယူတက်မြောက်သွားဖို့ရန်အတွက်ဒီမှာဝတ်ထားတဲ့ဖဲချက်ကပါလဲဆိုရင်စိတ်နှလုံးကိုအသစ်ပြင်စင်ပါဆိုတဲ့အတုံးတုံးကဝှက်ဖဲဖြစ်ပါလေတာဝှက်ထားတဲ့ဖဲချပြီးဖြစ်ပါလေသင်တယ်ဒါပေမဲ့မတတ်ကြဘူးဒါပေမဲ့ဒီကလေးသင်တဲ့ကျွန်တော်ကတော့သင်မယ်ဘာဖြစ်လာမလဲတတ်လာကြဘာကိုတတ်လာကြမလဲကောင်းခြင်းတွေတတ်လာမယ်ကောင်းခြင်းနဲ့ပြည့်အသက်တာကိုကျောင်းဝင်လာမယ်ဖျားရှိမှလက်ခံပွဲသောအသက်တာကိုတတ်ကျွမ်းလာမယ်ဝိညာဉ်တော်နဲ့စုံလင်ပြည့်စုံတဲ့အသက်တာကိုပိုင်ဆိုင်လို့ကျွမ်းကျင်ပေါ်မယ်သင်လို့တတ်ပေါ်မယ်အဲ့တင်လို့တတ်သွားရအောင်လေ့ကျက်သွားရတယ်အောင်ဘုတ်ဖဲကစိတ်နှလုံးအတိတ်ပြင်ဆင်ခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုစိတ်နှလုံးဆိုတာကဘဝတစ်ခုလုံးရဲ့အထိုင်ဖြစ်ပါတယ်။ဒါမှမဟုတ်ရင်တစ်ဖက်လက်ပြောမယ်ဆိုရင်ခက်မီအီလက်ထရောနစ်ပညာနဲ့နိုင်ကြည့်မယ်ဆိုရင်အဲ့ဒီစိတ်နှလုံးကတင်ယူလို့တတ်မြောက်သွားဖို့ရအတွက်အဲ့ဒီဘဝဖျားရှင်ဖြစ်စေခြင်းတဲ့ဘဝဖျားအလိုကြပုံစံအသက်ရှင်နေတိုင်းမှုကောင်းခြင်းပြည့်တဲ့ဘဝကိုဖြစ်လာဖို့ရအတွက်အဲ့ဒီဘဝအတွက်အဲ့ဘောကဘောအဲ့ဘောအတွက်က remote control လေးကအဲ့စိတ်နှလုံးဖြစ်ပါတယ်အဲ့စိတ်နှလုံးက remote control နဲ့တူပါတယ်
ဟိုမှာရှိတဲ့ TV ကြီး channel ဘယ်လောက်ပဲယူယူညက်နေ remote control နဲ့ control ပေးတဲ့ channel ပဲသူပြောင်းသွားမှာဖြစ်ပါတယ်ဒီ remote control ကနေအဖုံးပိတ်လို့မှတော့ပွန့်သွားမှာဖြစ်ပါတယ်ဒီ remote control ကနေအတန်အတိုးအကျယ်လုပ်တဲ့အတိုင်းတော့အတိုးအကျယ်ဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကောင်းမြတ်ခြင်းနဲ့ပြည့်တဲ့ဘဝနှစ်လိုပွဲကောင်းတဲ့ဘဝစုံရင်ပြည့်စုံတဲ့ဘဝကိုတင်ယူတာမကလို့ဘာဖြစ်သွားရမလဲတက်မြောက်ရလို့ပြောရအောင်တင်ယူတာမကလို့ဘာဖြစ်ရမလဲတက်မြောက်ရအဲ့လိုတက်မြောက်သွားဖို့ရန်အတွက်သူရဝှဖဲကစိတ်နှလုံးဖြစ်ပါတယ်အဲ့ဒီစိတ်နှလုံးဆိုတော့ remote control နဲ့ general control ရမှာဖြစ်ပါတယ်ဒါကြောင့်စိတ်နှလုံးကိုဘာဖြစ်ရမလဲလို့တမန်ကျမ်းစာကပြောထားတယ်အသိပင်စင်ရမှာဖြစ်ပါတယ်အဲ့ဒီကနေ့မူရင်းချက်အသုံးလို့ပါစိတ်နှလုံးကိုဘယ်လိုသုံးလို့ထားတယ်လဲဆိုရင် no us လို့သုံးလို့ထားတယ် no us ဆိုတာကဟိုစိတ်နှလုံးရဲ့ကန္တရဲ့အားလုံးကိုညှောလိုက်တာတော့မဟုတ် no us ဆိုတဲ့ဝေါ်ဟာရရဲ့အညွန်းကဒီစိတ်နှလုံးရဲ့ကန္တရဲ့တွေ့ရမှာစဉ်းစားတွေးခေါ်မှုစဉ်းကျင်မှု thinking faculty လို့ခေါ်တဲ့စဉ်းစားတွေးခေါ်အဲ့ဒီ rational လို့ခေါ်တဲ့တွေးခေါ်စဉ်းကျင်သုံးသပ်မှုအဲ့ဒီစဉ်းစားမှုအဲ့ဒီအပိုင်းကိုညွှန်တာဖြစ်ပါတယ်ဒါကြောင့်မလို့ဖယားသခင်ဖြစ်စေခြင်းတဲ့ဘဝဖယားအလိုချဘဝပြည်စုံတဲ့အတ္တကောင်းခြင်းနဲ့ပြည့်တဲ့အတ္တနှစ်လိုပဲကောင်းတဲ့အတ္တကိုသင်တာမကောက်တတ်ပေါ်အောင် no us လို့ခေါ်တဲ့စိတ်နှလုံးရဲ့စဉ်းစားစဉ်းကျင်မှုအဲဒီစဉ်းစားညာအတိညာဘိုင်းကိုဘာလို့ရမလဲဆိုရင်အတိလဲရမှာဖြစ်ပါတယ်အင်ဂျီအတိတက်စဝစင်ပေးရမှာဖြစ်ပါတယ်လိုအပ်ရင်ရေမိုးချိုးပေးရမှာဖြစ်ပါတယ်သူကလူသစ်စိတ်သစ်ဖြစ်အောင်ဝါခ်ရှော့ပ်ပို့လိုက်ရမှာဖြစ်ပါတယ်ဓမ္မတာလေးဖျားဖြစ်စေခြင်းနဲ့ပုံတံပြောင်းခြင်းပုံစံအတိနဲ့ကျွန်တော်နေနိုင်မှာဖြစ်ပါတယ်ကိုယ့်ရဲ့တောင်းဝန်ကစိတ်နှလုံးကိုအတိပြင်ဆင်ခြင်းကိုယ့်ရဲ့တောင်းဝန်ကဘာလို့စိတ်နှလုံးကိုအသိပြန်စင်ခြင်းကံပြန်ကြောရအောင်ကျွန်တော်ရဲ့တာဝန်ကပါလေကိုယ်စိတ်နှလုံးကိုအသိပြန်စင်ခြင်းစိတ်နှလုံးရဲ့ဘာကံတာလဲစဉ်းစားညာအတိညာလို့ပြောရအောင်စိတ်နှလုံးကိုအသိပြန်စင်မယ်ဘယ်ကံတာကိုလဲစိတ်နှလုံးရဲ့ဘာလဲစဉ်းစားညာအတိတရားအတိညာကိုအသိပြန်စင်ရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ကျွန်တော်အရင်တော့မှာတိခက်တာတွေကအမှားတွေကြီးတယ်မဟုတ်တာတွေကြီးတယ်အငင်းဝကြတွေကြီးတယ်အရင်တော့မှကျွန်တော်တိကျွမ်းတော့အလွတ်ရလာခဲ့တာတွေကအမေဒီလိုပြောရင်ဒီလိုပြန်ထူးမယ်အကြီးကငါဒီလိုပြောရင်ငါဒီလိုပြန်တုံ့ပြန်တယ်ဖိုလ်လူကငါဒီလိုပြောရင်ငါဒီလိုချက်ချင်းပြန်ပြီးတော့စကားစစ်ထိုးမယ်ဆိုတာပဲကျွန်တော်တောက်လာခဲ့တယ်ကျွန်တော်အတိညာထဲမှာအဲ့ဒါပဲပြည်နေတယ်ဖိုလ်လူကငါကိုဒီလိုရန်ဆိုင်တော့ငါဒီအကွက်နဲ့ပြန်ကြတယ်ဆိုတာကိုပဲအဲ့ဒါပဲကျွန်တော်အတိတရားထဲမှာပြည်နေတဲ့အတွက်ကြောင့်အဲ့ဒါကြီးလေကျွန်တော်ကဖျားပေးခြင်းနဲ့ဘဝသစ်ကိုလမ်းကလို့တက်သွားမှာမဟုတ်တင်ပဲတင်တာနဲ့အချိန်ကုန်သွားတယ်ဒါကြောင့်တက်မြောက်သွားရလေအောင်အဲ့ဒီအတိညာဉ်ကြီးကိုပါပြရမယ်လုံးဝအငြိမ်းခံပြီးတော့အသက်ပြုတ်ပြင်ရမှာဖြစ်ပါလေဘုရားရှင်ကောင်းကြီးပေးပါစေအာမင်ညကိုယ့်ရဲ့အတိညာဉ်ကိုဥယင်ခြံတစ်ခုလို့မြင်အောင်ကြည့်လိုက်ဒီဥယင်ခြံထဲမှာပေါင်းမြက်တွေပဲပေါက်နေတယ်ဆိုရင်ဘာလို့ရမလဲမြေလှမ်းပြီးတော့အမြစ်ကနေနှုတ်ထောက်နှုတ်ပြလိုက်နှုတ်ပြင်ဘာလို့ရမလဲကိုလိုချင်တဲ့တက်သေးပြင်ကိုအသီးပြင်ကိုဆက်ရမှာပေါ့ဒါကြောင့်ကျွန်တော်ရဲ့အတိညာဉ်ထဲမှာမွေးကလေးကနေစပြီးတော့ဂနေတတိမဟုတ်တာမယုံကြည်ခြင်းစကားတန်တရားစကားဟုတ်တလားအပူစကားမလိုတဲ့စကားအဲ့ဒါတွေနဲ့ပြည့်နေတဲ့အတွက်ကြောင့်အဲ့ဒါကိုမြေဆန်ပြီးတော့အတိပြင်စင်မှတာရင်ဖျားပေးခြင်းနဲ့ဘဝအတိကိုကျွန်တော်ခံစားနိုင်မှာဖြစ်ပါလေဂနေစိတ်တစ်ကိုတင်းနဲ့ရှေ့ဆက်ခရီးတောင်းနေခုဖျားရှင်ပေးတနာလို့ပါစေအဲ့ဒီကနေဒီကြမ်းချက်လေးကိုအခြေပြုပြီးတော့တင်နိုင်ဖို့ဖရာအလိုရှိရဘဝကိုတင်နိုင်ဖို့ရတဲ့စိတ်နှလုံးဆိုရဲအတိညာဉ်ကြီးကိုအတိတရားကြီးကိုအတိမေလံလို့အတိပြင်စင်မယ်ဆိုရဲအချက်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြင်စင်လာတဲ့မှတ်စုပေးခြင်းပါတယ်ပထမအနေနဲ့ဘာကိုမှတ်စုသိမ်းထားစေခြင်းလဲဆိုရင်လောကကြီးနဲ့ပတ်သက်ပြီးတော့လူဘဝနဲ့ပတ်သက်ပြီးတော့လူတွေရဲ့စိတ်နေစိတ်ထားအတွေ့အမြင်ဝဲပြမှုအဓိကအခြေခံမျိုးရှိပါတယ်။အဲ့ဒီအခြေခံအတွေ့အမြင်မတူမှုမတူညီတဲ့အတွက်ကြောင့်လူရဲ့နေပုံထိုင်ပုံလည်းပဲအဓိကရေစီးချောင်းကြီးတစ်ခုအနေနဲ့ကွဲပြားသွားတာတွေ့ရမှာဖြစ်ပါတယ်။အဲ့ဒါကိုမှတ်စေချင်ပါတယ်။မတူညီတဲ့လူဘဝအတွေ့အမြင်ပုံမတူညီတဲ့လူဘဝအမြင်တချို့ကလောကကြီးကိုအယံမုန်းတယ်။လောကကိုမုန်းတယ်။လောကကိုအညစ်အကြေးလို့ပဲမြင်တယ်ယွန်လေမုံလေမုံလေဒါကြောင့်မလို့ယွန်လေမုံလေမုံတဲ့အတွက်ကြောင့်သူတို့ရဲ့အသက်တာကလောကကြီးမှာနေနေရတာကတနာစရာတိတ်ကောင်းတယ်သူတို့ကရေဆန်တက်တဲ့အသက်တာဖြစ်သွားတယ်
ဘာကြောင့်ဘဝရေဆံတက်တယ်လဲဆိုရင်ဒီလောကကြီးကိုတို့ကစန့်ကျင်တယ်မုန်းတယ်ယွန်းတယ်စန့်ကျင်တယ်ဒီလောကကြီးလုတ်တမျှကတွတ်တော့မကောင်းနိုင်ဘူးဒီလောကကြီးမှာဖြစ်တမျှကတွတ်တော့မကောင်းနိုင်အဲ့ဒါကိုစန့်ကျင်တယ်အဲ့ဒါကိုတန်နိုင်တော့စန့်ကျင်တယ်တီဗီပေါ်တော့လည်းတီဗီကိုစန့်ကျင်တယ်အင်တာနက်ပေါ်တော့လည်းအင်တာနက်ကိုစန့်ကျင်တယ်ကွန်ပျူတာပေါ်တော့လည်းကုမ္ပဏီကွန်ပျူတာကိုစန့်ကျင်တယ်ကာဝယ်စေးထိုးဖို့ပြောတော့လည်းတော့စန့်ကျင်တယ်မထိုးနိုင်လို့ပြောမှသူလည်းထိုးအောင်လောကကြီးကိုသူစန့်ကျင်ဘက်လို့သဘောထားတဲ့အတွက်ကြောင့်လောကကြီးကိုယုံရှားစရာမုန်းတီးစရာလို့သဘောထားတဲ့အတွက်ကြောင့်သူ့ရဲ့နေပုံထိုင်ပုံက aggressive ဖြစ်သွားတယ်လောကကြီးနဲ့ပတ်သက်ပြီးတော့ဗာလဲစန့်ကျင်ဘက်အသက်ရှင်နေတိုင်းကိုဖြစ်သွားပါဒါအဆုံးထွတ်မှုတစ်ခုဒီအဆုံးထွတ်မှုရဲ့နောက်တစ်ဖက်ဟိုးတစ်ဖက်မှာမရှိကြလဲဆိုရင်လောကကြီးကိုတွေ့တာခုံမြန်လုံးလို့ဖျားမိတ်တရားမိတ်ဖျားပြောက်တရားပြောက်ဘဝပြတ်သွားတယ်လို့တချို့လည်းရှိပြန်သူတို့ကရေစုံမျိုးအဖွဲလို့ခေါ်ပါတယ်သူတို့ကလောကကြီးနဲ့အဆင်ပြေဖို့ကြိုးစားတယ်ပဝန်းကျင်နဲ့တာဇာတဖြစ်အောင်ကြိုးစားတယ်တာဇာတမဖြစ်ရဘူးလို့မဟုတ်ပေမဲ့ပဝန်းကျင်နဲ့အဆင်ပြေဖို့ကြိုးစားခြင်းနဲ့ဖျားတရားဆိုတော့သူ့မှာမရှိဘူးဘာကြောင့်လဲဆိုတော့လောကကြီးရဲ့အကြောင်းအဆင်တိုင်းသူပြောင်းသွားတယ်လောကကြီးကအနည်းဆိုရင်သူလည်းနေမယ်လောကကြီးကအပြားဆိုရင်ပြားမယ်လောကကြီးကအချိုးဆိုရင်သူချိုးမယ်လောကကြီးကမိုးမဟိဆိုရင်သူလည်းပဲဗာလေဟေးလိုက်မိုးတော့ပါဗာလေမိုးခါရေတော့ပေါ့မောခရေတော့ပဲတလောကလို့ကယူရဆိုရင်လည်းကိုယ်လည်းတွားပြီးတော့ဝင်ယူလိုက်တာပဲဒါဆိုသူတို့ကဖျားတရားဆိုတာမျိုးမရှိတော့နောက်ဆုံးဘဝပြတ်သွားကြတယ်ဒါကရေစုံညောသွားတာဒါကြောင့်မို့ဒီအစွန်းထွက်မှုနှစ်ခုကြာမှကြောက်အသက်ရှင်နေတာလောကကိုမုန်းကြည့်တဲ့အတွေ့အမြင်ရယ်လောကကြီးကိုခုံမင်လို့တဲ့အတွေ့အမြင်နှစ်ခုကြာမှဖျားပါသမီများအနေနဲ့ကိုယ်ဘယ်လိုအသက်ရှင်ကြရမလဲဒီနေ့ဖျားပါသမီများတင်တဲ့ကျွန်ုပ်တို့လောကကြီးကိုမုန်းလို့စန့်ကျင်အာတုရင်ကော့တဲ့လူလည်းမဖြစ်ကြပါစုံနဲ့ကိုပဲမောမယ်လို့ဘေကတူကပြောကိုပဲမောမယ်ရင်ဘတ်ကြီးပွန့်ထွက်သွားရုံနဲ့ရှိပါတယ်လောကကြီးကိုမမောပါနဲ့လောကမှာရှိတဲ့အပူအေးလောကမှာရှိတဲ့ငိုစရာရှိစရာတွေကိုမမောပါနဲ့ဒါကလောကကြီးပဲဒါကိုတင်းခံလို့ရပါဘူးတင်းလို့ပဲလောကကြီးကိုခုံမင်လုံးပြန်ရင်လည်းဘဝပြတ်သွားမယ်ဘဝပြတ်သွားမယ်ဘဝကပြတ်သွားမယ်ဒါကြောင့်ဘုရားသခင်များသည်ဒီအစွန်းထွက်မှုနှစ်ခုရဲ့ကြားမှာဘာရှိတယ်လဲဆိုရင်လောကကြီးကိုပျော်ပျော်ကြီးအတုံးချတော့သူဖြစ်ရမယ်။ဘာဖြစ်ရမလဲ။ပျော်ပျော်ကြီးအတုံးချပြီးလို့မှရတယ်။ဒီနေ့တော့ဘာဖြစ်ရမလဲ။ပျော်ပျော်ကြီးအတုံးချတော့သူဖြစ်ရမယ်။နေတယ်လဲမြင်တယ်လဲဖြစ်တဲ့လောကကြီးမှာနေလို့အခဲမကြီးတာမြင်လို့အပျော်လွန်သွားတာမျိုးလည်းမဖြစ်ရ။နေဒီဖြစ်ပါစေမြင်ဒီဖြစ်ပါစေအဲ့ဒီဖြစ်တဲ့အခြေအနေနဲ့ပျော်ပျော်ကြီးအဲ့ဒီအခြေအနေကိုအတုံးချပေါ်အာမင်လာကနေလို့အန်တော်ခဲကြိတ်အန်တော်ခဲကြိတ်ပြီးတော့မျက်နှာတင်းတာမျိုးလည်းမဟုတ်လာခများလို့အပြော်လွန်ပြီးတော့ဖရာမိတ်တရားမိတ်တာမျိုးလည်းမဟုတ်လာခနေရင်လည်းနေတဲ့အချိန်အဲ့ဒီအချိန်လေးကိုအတုံးချသွားတာများရင်လည်းလာခတိုးလာတယ်ဆိုတဲ့အချိန်လေးကိုအကြောင်းပြပြီးတော့အဲ့ဒါကိုအတုံးချပြီးတော့ပျော်ပျော်ကြီးနေလိုက်တာဒါကြောင့်ဖရာပါဒမီများသည်လောကကြီးကိုမုန်းမဲ့သူများမဟုတ်တလို့တွေ့တာခုံမြင်မဲ့သူများမဟုတ်လောကကြီးမှာခက်တာနေနေစင်မှာလောကကြီးကိုအကျိုးရှိရှိပျော်ပျော်ကြီးအတုံးချတော့သူဘာအတွက်အတုံးချရမလဲဖျားဘုံတော့အတွက်လို့ပြောရအောင်တင်းတင်းအတုံးဘာအတွက်လဲဖျားဘုံတော့ကဲနောက်ကနေလိုက်ဆိုငါသည်ယေရှုခရစ်တော်၌ရှိသောယေရှုခရစ်တော်၌ငါသည်ယေရှုခရစ်တော်၌ရှိသောငါသည်ယေရှုခရစ်တော်၌ရှိသောငါသည်လောကကြီးကိုအတုံးချလျက်ဖျားဘုံတော့ထင်ရှားစေရမှာဖြစ်ပါရဲ့ဖျားဘုံတော့ထင်ရှားတယ်နဲ့ကျွန်ုပ်ဒီလောကကြီးမှာဘာလို့နေကြရမလဲဖျားဘုံတော့ထင်ရှားစေရမယ်အဲ့ဒါတော့လောကကြီးကိုအတုံးပြုတော့သူဖြစ်ရမယ်စင်ရဲ့ရင်လဲအန်တော့ခဲကြိတ်နာကျင်မှုကြွေးစန့်ကျင်တော့သူမဟုတ်ချမ်းသာရင်လဲရေဆုပ်ညောသွားတော့သူမဟုတ်စင်ရဲ့ဒီဖြစ်ဖြစ်ချမ်းသာပြီးဖြစ်တဲ့အခြေအနေတိုင်းမှာဖျားဘုံတော့အတွက်အကျိုးရှိရှိအတုံးပြုတော့သူဖြစ်တဲ့အခြေအနေတိုင်းကိုအကျိုးရှိရှိဖြစ်စေတော့သူဖြစ်ရပါမယ် Happy you shall Happy you shall ဖြစ်ရပါမယ် Hallelujah Hallelujah ကျင်းကျက်ရင်လည်းအဲကျင်းကျက်အနေထားလေးနဲ့ဖျားဘုံတော်ကိုရှောက်တော်သူဖြစ်ရမယ်ကျဲကျဲပြန့်ပြန့်နေရင်လည်းအဲ့ဒီအခြေအနေလေးနဲ့ဖျားဘုံတော်ကိုဥတီတော်သူဖြစ်ရအဲ့ဒါအတွက်ကိုယ့်ရဲ့အခြေအနေရှိတဲ့မြတ်ကိုအတုံးပြုတ်တော်ယူရှာဖြစ်ရပါမယ် Happy ယူရှာဖြစ်ရပါမယ်ဆိုတာပထမအချက်အနေနဲ့ message တယ်ပြီးရင်ဒုတိယအနေနဲ့ဒီနေ့ကျွန်တို့ဒီလောကကြီးမှာခက်တာနေနေစင်ပါလောကကြီးကိုရင်ကော့ကားစီပြီးတော့စန့်ကျင်အန်တုတော်သူမဟုတ်တယ်လောကကြီးရဲ့အလိုကိုလိုက်ပြီးတော့အကျင့်စရိတပြတ်ပြားလို့ဖျားမိတရားမိဖြစ်လို့ဘဝပြတ်တော်သူဖြစ်မှာပေါ်တယ်ဖျားဘုံတော်အတွက်အ
အကျိုးရှိရှိပျော်ပျော်ကြီးအတုံးပြုအသက်ရှင်တော်သူဖြစ်သွားဖို့ရန်အတွက်ဒီနေ့ကျွန်တော်ရဲ့အသက်တာကိုဘယ်လိုထိန်းချောင်းလို့ဘယ်လိုလမ်းယုံသွားမလဲအမှန်တကယ်ပြောမယ်ဆိုရင်ကျွန်တော်တို့လောကကြီးမှာဟိုဘက်မဟုတ်ရင်ဒီဘက်အဆွန်ရောက်တတ်တဲ့အမျိုးဖြစ်ပါတယ်ဒီကြားထဲမှာဖျားဘုံတော်အတွက်အသက်ရှင်တတ်တဲ့ဤပညာကဘယ်သူမှမမရှိပါဘူးဖျားဘုံတော်ကိုရှာတတ်အောင်ကျွန်တော်ဒီကြွန့်ကျင်လာတဲ့လူလောကကြီးမှာမရှိပါဘူးဖျားဘုံတော်အတွက်ပဲအနစ်အမြင့်ကြားမှာကိုယ့်ရဲ့ဘဝကိုကင်တွဲတော့အတုံးချနိုင်စွမ်းသောသူကသာဝရဖျားလက်ရာရှင်ပဲရှိပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့နေ့စဉ်အသက်တာကိုဘာဖြစ်လဲဆိုသာဝရဖျားရဲ့ပုံတံတန်ပြောင်းပေးခြင်းကိုခံယူရပါမယ်ဘာနဲ့တူတယ်ဆိုရင်တိုးတက်ခဲ့ပြီးတဲ့နိုင်ငံများအခုကြောင့်မြန်မာပြည်မှာတောင်မှရှိနေတယ်ကားလေးဝယ်လိုက်တာနဲ့မပြီးဘူးကားကိုတစ်နှစ်တစ်ချိန် servicing လုပ်ခေါ်တယ်တက်ဆိုင်ရာworkshop ကိုအပ်ပြီးတော့တစ်နှစ်တစ်ချိန်လောက် servicing လုပ်ရပါတယ်သူမှဘာလို့တည်းလဲ engine ထဲမှာဘာအားနည်းချက်ရှိတယ်လဲမီးပိုင်အားနည်းသလားစီးပိုင်အားနည်းသလားလေပိုင်သူ့ရဲ့လေပိုင်ဆိုင်ရာအားနည်းသလားပုံမှန် servicing လုပ်ရပါတယ် servicing လုပ်မှဒီမော်တော်ကားကသူ့ရဲ့တက်တန်းစီပြေးလွှားနိုင်မှာဖြစ်ပါတယ်ကိုယ့်အတွက်အကျိုးရှိမှာဖြစ်ပါတယ်ဒါကတိုးတက်တဲ့နိုင်ငံတိုင်းမှာကျင့်သုံးတဲ့စနစ်လေးကားလေးဝယ်နိုင်လို့မပြီးဘူးနောက်ဆက်တွဲ service အတွက်လည်းကျွန်တော်စဉ်းစားထားရပါတယ်ဂရိကျွန်တော်အသက်တာကယေရှုခရစ်တော်ကိုတခါယုံတာနဲ့ဖျားဘုံတော်ထင်ရှားသွားရောမဟုတ်ဘူးခင်ဗျတခါရဲ့ယေရှုခရစ်တော်ကိုယုံကြည်လို့ဘောနငယ်ဖြစ်တယ်ဆိုတာနဲ့ပုံတံတန်တွေပြောင်းလို့ကောင်းမြတ်သောဘဝနှစ်လိုပွဲသောဘဝစုံလင်သောဘဝတခါရဲ့ဖြစ်သွားတာမဟုတ်ဘူးတော်တဲ့လက်ရာရှင်ကိုရောစီမှာပုံမှန်ကျွန်တော် service လုပ်ရမှာဖြစ်တယ်သူ့ရဲ့လက်ထဲမှာကိုယ့်ကိုနေ့စဉ်ထိုးအပ်ရမှာဖြစ်ပါတယ်ဒါဆိုရင်ထိုးအရှင်ကြီးကျွန်တော်ကိုပုံတံတန်ပြောင်းပေးမှာဖြစ်ပါတယ်ไก่ปုံตระนเปียงไปมาဖြစ်တယ်လို့ပြောရအောင်ပြည့်နေတော့ပုံตระนเปียงไปมาဖြစ်ပါတယ်ဘာပုံကိုเปียงไปမလဲကောင်းမြတ်ခြင်းနဲ့ပြည့်တဲ့ပုံစံနှစ်သက်ပွဲကောင်းတဲ့ပုံစံစုံလင်ခြင်းရှိတဲ့ဘဝပုံစံကိုတို့เปียงไปมาဖြစ်ပါတယ်အာမင်အာမင်အဲ့ဒါကိုကျွန်တော်ကိုပါကိုရှာတွေ့လို့မရဘူးကိုယုံအားနဲ့ဖြစ်လာမှာလို့အဲ့ဒါကိုစ조사ကမ်းလမ်းနိုင်လောက်အောင်လောကမှာအစွမ်းကြီးတဲ့လူတယောက်မှရှိပါဘူးရှန်စုံကြီးတော်မှမလုံနိုင်ခဲ့ပါဘူးဒါပေမဲ့ဒီကနေ့ဖျားလက်တော်ထဲမှာပဲကျွန်တော်အလင်းတင်တင်တယ်အခါအားရောဆို service ကိုဘွားကိုအနာလိုက်မယ်ဆိုရင်ထိုအရှင်ကပဲပုံတံပြောင်းပြေးမှာဖြစ်ပါလေ hallelujah amen hallelujah ဒီနေ့နဲ့မနေ့ကမတူကွဲပြားတော့မှာဖြစ်ပါလေဘေကလူပြောဒီနေ့နဲ့မနေ့ကမတူတော့ဘူးလို့ဘေကလူပြောရအောင်ဒီနေ့နဲ့မနေ့ကမတူတော့ဘေကဆာပြောင်းတော့မှာလေထွက်လာတဲ့နေမင်းကြီးကဆာခမရဲ့အရပါခံယူပုံခံစားပုံမှာပြောင်းတော့မှာဖြစ်ပါလေ amen လင်းရင်တိုးတန်ကိုပြင်လေမနေ့ကကြားရတဲ့ပုံစံနဲ့ဒီနေ့ကြားရတဲ့ပုံစံပြောင်းတော့မှာဖြစ်ပါလေဖျားရှင်ဒီအဲ့တလောက်ထိကျွန်တော်ရဲ့ဘဝအပုံစံကိုပြောင်းပေးနိုင်တယ်။ဒါကြောင့်ကိုတော့လက်တော်ထဲမှာအခါအားရောဆိုအလင်းတင်တက်တယ်လို့ service လုပ်ရမှာဖြစ်ပါတယ်။ဒုတိယအနေနဲ့အဲ့ဒါကို message တယ်။ service အခါအားရောဆို service လုပ်ရပါမယ်ကိုယ့်ဘဝကို။ကိုတော့ရှင်ကပဲကျွန်တော်ပြောင်းပေးမှာဖြစ်ပါတယ်။တတိယအချက်အနေနဲ့အဲ့ဒီလိုကိုတော့စီမှာကိုယ့်ရဲ့အသက်တာကိုနေ့စဉ် service လုပ်ခြင်းတယ်။ကိုတော့ရဲ့ပြုတ်ပြင်းပြောင်းလဲပေးမှုပုံတံပြောင်းလဲပေးမှုကိုခံယူခြင်းနဲ့ဆိုရင်တော့ကိုယ့်ဘက်ကနေတော့တစုံတစ်ခုတော့ပြင်ဆင်ထားရပါမယ်။အဲပြင်ဆင်ရပါမယ်လို့ပြောရင်တိတိတူပြင်ဆင်ရပါမယ်။ဘာကိုဘလို့ပြင်ဆင်ရမလဲဆိုရင်ကိုယ့်ရဲ့စဉ်းစားဉာဏ်အတိတရားကိုပြင်ဆင်ထားရပါမယ်။အဲဘာကိုပြင်ဆင်ရမလဲ။စဉ်းစားဉာဏ်အတိတရားကိုပြင်ဆင်ထားရပါမယ်။ဘာကြောင့်လဲဆိုရင်ဒီအတိတရားကကျွန်ရဲ့ဘဝအတွက်ရှေ့ဘဝအတွက် remote control ဖြစ်နေတော့မှာဖြစ်ပါတယ်။ကိုရောရှင်ဒီကျွန်တော်ကိုဘလို့ပဲဖျားเจ้าကနေပြင်ပေးပြင်ပေး노ထားမှုဖြစ်လို့ဝိညာဉ်တော်ကတင့်ကိုဘလောက်ပဲအာလွမ်းမှုဝိညာဉ်တော်ကဘလောက်ပဲဥစ္စာဥစ္စာခမရရဲ့အတိတရားကနေ control လုပ်တဲ့အတိုင်းပဲခမရရဲ့မနှက်ပြန်ကနေထွက်လို့နေဝင်သွားမှာဖြစ်ပါတယ်ဒီကနေ့နှုတ်ကပတော်ပြင်ခမရစဲချိန်မကခွန်အားရလို့ဂျွန်းထိုးပြနေပါစေခမရရဲ့အတိညာအတိတရားအတိုင်းပဲမနှက်ပြန်ကလေတိုးတိုက်မှာဖြစ်ပါဒါကြောင့်မို့လို့မနှက်ပြန်ထွက်လာတဲ့နေမင်းကြီးရဲ့အတိတ်ပဲပြောင်းသွားလို့လေတိုးတန်လေးပြောင်းသွားလို့ကိုယ့်ရဲ့အခြေအနေပြောင်းလဲသွားတာမြင်ကျင်တယ်ဆိုရင်ဝိညာဉ်တော်တုတ်ထိတာနဲ့တပြိုင်တည်းကိုယ့်ဘက်ကနေလေတဆုံတရားပြင်ဆင်မှုရှိရမယ်အဲ့ဒီအတိညာ remote control နဲ့တူတဲ့အဲ့ဒီအတိညာအဲ့ဒီအတိတရားကြီးကိုပြင်ဆင်ရမှာဖြစ်ပါလေ။ဘာနဲ့ဘယ်လိုအဲ့ဒီအတိညာကြီးကိုပြင်ဆင်ရမလဲဆိုရင် positive image of God လို့ခေါ်တယ်။ဖယားသခင်အပေါ်အကောင်းမြင်အကောင်းတွေးတဲ့အတိတရားအတိညာအဲ့အတိတရားနဲ့ကိုယ့်ရဲ့အတိညာကြီးကိုကြီးကနိုးစလို့ခေါ်တယ်အဲ့အတိညာစိတ်နှလုံးကြီးကိုဖြည့်ထားရမှာဖြစ်ပါလေအိမ်မဲအဲ့အတိညာကြီးရဲ့ remote control အတိုင်းဘဝကြီးကအစင်းမဟုတ်ရင်အတက်
အဖြောင်းအကွက်အကောင်းဆက်သွားမှာဖြစ်ပါတယ် remote control ကနေခြေအား channel ပြောင်းနေတဲ့ကိုယ့်ဘဝ channel ကအပူအိတ်တောင်းသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကိုယ့်ဘဝကိုဘယ်လိုပုံစံဖြစ်စေချင်တယ်ဖြစ်စေချင်တာကိုဒီအတွေးထဲမှာဖြည့်ထားရမှာဒီထဲမှာဖြည့်ထားအတိုင်းပဲဒါက control သွားမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့86အသက်တာမှာကိုယ့်ဘဝဖျားဖြစ်စေချင်တဲ့အတိုင်းဖျားနှစ်လူပွဲကောင်းတဲ့အသက်တာဖျားဖြစ်စေချင်တဲ့အသက်တာဖျားရဲ့ကောင်းမြတ်ခြင်းနဲ့ပြည့်တဲ့အသက်တာဝိညာဉ်တော်အပြင်စုံလင်တဲ့အသက်တာထဲမှာကိုယ့်ဘဝကို channel ပြောင်းကျင်နေဆိုရင်ဒီထဲမှာအတ္တဝေကိုထည့်ထားရပါမယ်။ဘာကိုထည့်ရမလဲဆိုရင် image of god ဖျားသခင်နဲ့ပတ်သက်တဲ့အတွေးပုံရိပ်အများကြီးထည့်ထားရမယ်။ဒါပေမဲ့အဲ့အတွေးပုံရိပ်ကဘာအတွေးပုံရိပ်ဖြစ်ရမလဲ positive image ဖြစ်ရမယ်။ဘာကြောင့်လဲဆိုရင်ကျွန်တော်ကိုယ်ပဲဖျားရှင်ပါ။မကောင်းတာတစ်ခုမှမရှိထို့အရှင်ဒီအစကနေအစုံအမြဲကောင်းတဲ့အရှင်ဖြစ်တဲ့တို့ကြောင့်ဖျားနဲ့ပတ်သက်တဲ့ကောင်းတဲ့ image တံပြောပါမယ်။ထာဝရဘုရားနဲ့ပတ်သက်တဲ့ကောင်းတဲ့အတွေးပုံရိပ်ကိုဖြည့်ထားရမယ်။ဘယ်မှာဖြည့်ထားရမလဲ။ဘယ်မှာဖြည့်ထားရမလဲ။ကိုယ့်ရဲ့အတ္တတရားအတ္တနဲ့တည်းမှာဖြည့်ထားရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင် nation စင်ကျွန်တော်ရဲ့အသက်ရှင်နေတိုင်းပေါ့။လောကတန်တရားလို့ခေါ်တဲ့အနစ်အမြင်အနုနဲ့အချောအမြဲတမ်းကြုံရမှာဖြစ်ပါတယ်။အပူနဲ့အေးအမြဲတမ်းကြုံရမှာဖြစ်ပါတယ်။နေတာတဲ့နေ့မိုးအောင်တဲ့နေ့ကြုံရမှာဖြစ်ပါတယ်။အဲ့ဒီကြားထဲမှာလူစိတ်ကမထိန်ရင်မထိန်လို့ဖျားသခင်ကိုတော့အမြင်မှားလို့ဝေဝါပြီးတော့ကိုယ်ကိုလာကြတဲ့ကက်တင်ရှင်ကိုတောင်ဘာထင်ကြတယ်လဲဂါလိလဲအင်ဂျီပေါ်မှာဘာထင်ကြတယ်လဲကိုကိုကိုညီဖို့လာတဲ့တခင်ကိုအဲ့ညမှာတပည့်တော်တွေကအရင်နီးဆုံးတပည့်တော်တွေကဘာထင်ခဲ့ကြတယ်လဲတစေတရေထင်လို့ထမှုခဲ့ကြတယ်လို့ပဲအကောင်းဆုံးတခင်ကိုတောင်အမြင်လွဲအထင်လွဲသွားစရာလောကကြီးမှာစုံစမ်းနောက်ဆက်ခြင်းအများကြီးရှိတယ်အနစ်အမြအဖို့ထင်လို့ညာလုံးတယ်ဒါကြောင့်ဒီကြားထဲမှာကိုယ့်ရဲ့စိတ်နှလုံးကိုထိမ့်သိမ်းရမယ်စင်ရလို့ပြောတယ်မှာအထူးသဖြင့်ကျွန်တော်အတိတရားအတိဉာဏ်ကိုကျွန်တော်ထိန်းသိမ်းရမယ်။ဘာနဲ့ထိန်းလို့ဘာနဲ့ဖြည့်ထားရမလဲဆိုရင် positive image of god ဖျားနဲ့ပတ်သက်တဲ့အကောင်းမြင်အကောင်းတွေးတဲ့အတွေးပုံရိပ်အမြင်ပုံရိပ်အဲ့ဒါကိုကျွန်တော်အတိတရားထဲမှာဖြည့်ထားရမှာဖြစ်ပါလေ။ဒီနေ့ကျွန်တော်ဒီလောကကြီးမှာလောကကြီးကိုကြည့်ပြီး aggressive လောကကြီးကိုစန့်ခြင်းအတုတော်သူလည်းမဟုတ်ပြန် addicted လောကကြီးကိုဆွဲနဲ့လုံးလုံးဆေးဆွဲတယ်လောကကြီးကိုဆွဲလန်းတော်တော်တူလေမဖြစ်တဲ့ကျွန်တော်ဒီ happy อยู่ရှာဖြစ်ရမယ်နောက်တရက်ပဲနေရနေရနောက်တနည်းပဲနေရနေရလောကကြီးမှာနောက်10နှစ်ပဲနေရနေရနေရတမျှကာလပတ်လို့ရတဲ့အချိန်လေးကိုပျော်ပျော်ကြီးအတုံးချလို့အကျိုးရှိရှိအတုံးပြုတ်တော်သူဖြစ်ရချမ်းသာဒီပဲဖြစ်ပါစေဆင်းရဲဒီပဲဖြစ်ပါစေຢາດູຈີ້ດີဖြစ်ပါစေຢາດູງແງດີဖြစ်ပါစေຊີດາລີ້ກໍອະໂຈຊິຊິແນ່ປ ્યો ປ ્યો ຈິອະຕົງຊາດໍໂຕພິຍາບາຮາເລລູຍາອະປຽວກໍມາຊິອະຄຸນຍີກໍອະປຽວອະອະຕົງປິດໍໂຕພິຍາແນ່ພະຍາບົງດໍດ້ວຍອັນດີລູພິຍາບໍ່ຍາດ້ວຍບາພິຍາແນ່ສູຍກູແຍສັນຊາຍານອະຕ້ວອຄໍກູແຍອະຕິດຍາກໍປ່ຽນສິນຖ້າຍາແບລູມຽນຫຼານລູບລູອະຕິດປ່ຽນສິນຍາມແນ່ສູຍဒီမှာရှိအတွေးခေါ်ဟောင်းတွေအတိညာဟောင်းတွေအမတ်တညာဟောင်းတွေကိုငြေလာထုတ်ပြီးတော့ထာဝရဘုရားနဲ့ပတ်သက်တဲ့အတိတရားသစ်တွေဘုရားရှင်ဘယ်လောက်ထိကောင်းရတယ်ဘုရားရှင်ဒီဘယ်လောက်ထိကျွန်တော်ကိုချစ်တယ်ဟာလေလုယာအာမင်လောကတည်းကဘယ်လိုမြတ်တာပြခဲ့လို့ဘယ်လိုအပြစ်ခွန်းလို့တာမကလို့နေ့စဉ်အသက်တာမှာသူဒီကောင်းမြတ်နေတော့ဖြစ်တယ်ဆိုတော့ positive image of god ဘုရားသခင်ကိုအကောင်းမြင်အကောင်းထင်နေတဲ့ဖြစ်တဲ့အတိုင်းအကောင်းမြင်အကောင်းထင်တဲ့အတွေးအမြင်အဲ့ဒီအတိတရားနဲ့ကိုယ့်ရဲ့စင်စားညံကိုဖြည့်ပြီးတော့အစင်တက်ပြင်စရမယ်အဲ့ဒီလိုဖြည့်ထားတတ်တော့ကိုယ်အတိဉဏ်ကိုဖရားရဲ့ဖရားကိုအကောင်းဉဏ်အကောင်းထင်တတ်တဲ့အတိဉဏ်နဲ့ဖြည့်ထားတော့သူဒီအဲ့ဒီအကောင်းဉဏ်အကောင်းထင်ခြင်းနဲ့ပြည့်နေတဲ့စိတ်နှလုံးကနေနေစဉ်ဘဝကို command အမိန့်ပေးလို့ remote control လို့ control တော့ဖြစ်တဲ့အတွက်ပြောင်းသွားတဲ့ channel တွေကဘာဖြစ်နေမလဲကောင်းစိုးစရာရှိအောင်မလားမရှိကိုယ့်ရဲ့အတိဉဏ်ကဖရားရဲ့ကောင်းခြင်းနဲ့ပြည့်နေတဲ့အတွက်ဒီကောင်းခြင်းနဲ့ပြည့်တဲ့အတိညာကနေ remote control ပြောင်းလိုက်ရင်ဘာ channel ပဲရောက်သွားမလဲကောင်းခြင်း channel ပဲရောက်သွားမှာဖြစ်ပါတယ်။နေ့စဉ်ဖယားရဲ့စုံလင်ခြင်းပြည့်စုံခြင်းကိုကိုယ့်အတိညာထဲမှာဖြည့်ထားမယ်ဆိုရင်အဲ့ဒီအတိညာနဲ့ကိုယ့်ရဲ့ဘဝကို remote control လုပ်လိုက်နောက်ပြောင်းသွားတဲ့ channel ကလည်းမကောင်းစရာအကြောင်းမရှိတော့ဒါကြောင့်နေ့စဉ်ကျွန်တော်အတိတရားကိုတဆုံတရားနဲ့ဖြည့်ရပါမယ်။ဘာတဆုံတရားလဲ။ဘာတဆုံတရားလဲ။ဖျားလို့အကောင်းမြင်အကောင်းထင်တဲ့အတိတရားပြောရအောင်ဗါလေထာဝရဘုရားကိုအကောင်းမြင်အကောင်းထင်တဲ့အတိတရားနဲ့ဖြည့်ထားရပါမယ်။
ဒါမှဒီအသိဉာဏ်နဲ့ကျွန်တော်ကိုယ့်ရဲ့ဘဝကို direction ပေးရခါမှာလမ်းညွှန်မှုပေးရခါမှာအဲ့ဒီလမ်းညွှန်မှုကအကောင်းကောင်းစရာကြီးတဲ့ဖြစ်လာတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်အတန်အကြည့်နီးလမ်းနဲ့ကျွန်တော်ဘဝကပုံတံပြောင်းသွားမှာကိုတင်ညာမှာတမန်တော်ပေါ်လူကြီးကဝိညာဉ်တော်မဟုတ်တွင်ခြင်းအားဖြင့်ကျွန်တော်ကိုနိုးစုံနေခြင်းဖြစ်ပါလေဒီနေ့ငိုနေတော်မိတ်ဆွေငိုဖို့ကြည့်တဲ့စဉ်းစားနေလို့ကတော့နေ့စဉ်ကငိုခြင်းပဲဖြစ်ပါမယ်စိတ်တကြဖို့ပဲစဉ်းစားနေတော်မိတ်ဆွေနေ့စဉ်နေ့တိုင်းစိတ်တကြစရာပဲရှိတော်မှာဖြစ်ပါလေဒါမဲ့ဒီကနေ့ဘလို့အခြေအနေမှာပဲရောက်ရောက်ဘာကိုပဲစဉ်းစားရမလဲကိုယ်စဉ်းစားနေကိုဘာနဲ့ဖြစ်ရမလဲဖျားကောင်းတယ်ဆိုတာနဲ့ဖြစ်ရမယ်ဖျားရဲ့ကောင်းမြတ်ခြင်းနဲ့အားဖြည့်ထားရမယ်ကိုယ့်ရဲ့အတိတ်တရားကိုယ့်ရဲ့တိညာစင်ခြင်းတုံတရားကိုသာဝရဖျားရဲ့မေတ္တာတရားကျေးဇူးတရားနဲ့ပဲဘာဖြစ်ရမလဲဖြည့်ထားရမယ်အသွေးတော်နဲ့အာမခံပေးထားတဲ့သူ့ရဲ့ကယ်တင်ခြင်းတရားနဲ့ပဲဖြည့်ထားရမယ်။သူ့ရဲ့အလိုဝါမြောက်ဘွယ်ရာကောင်းသောတည်င်းအေဝံဂေလိတည်င်းနဲ့ပဲဖြည့်ရမယ်။ဖြည့်ထားရမယ်။ဖြည့်ထားကြမယ်ဆိုရင်အဲ့ဒီဝါမြောက်ခြင်းနဲ့ပြည့်တဲ့နှလုံးသားဆေးရဘဝတည်းဝါမြောက်ခြင်းနဲ့ပြည့်မှာဖြစ်ပါလေ။အာမင်။ငြိမ်သက်ခြင်းတည်င်းကောင်းအဲ့ဒါနဲ့ကိုယ့်ရဲ့အတိညာဉ်ကိုဖြည့်ထားတော်သူဒီအဲ့ငြိမ်သက်ခြင်းနဲ့ပြည့်နေငြိမ်သက်ခြင်းတရားနဲ့အေဝံဂေလိတရားနဲ့ပြည့်နေတဲ့နှလုံးသားဆေးတဲ့အပ္ပတ္တာငြိမ်သက်စရာပဲရှိလာတော့မှာဖြစ်ပါလေ။အာမင်။ထာဝရဘုရားရဲ့အနာငြိမ်ခြင်းနဲ့ပဲကျွန်တော်အတိညာကိုဖြည့်ထားလိုက်ရအောင်။အခုဘလောက်နာနေရဲဆိုတာကိုခဏမေ့ထားလိုက်။ဘုရားရဲ့အနာငြိမ်ပေးခြင်းကိုပဲမှတ်လိုက်။မှတ်လိုက်တဲ့အတိုင်းအဲ့ဒါကိုမှတ်တတ်တဲ့နှလုံးသားကစေလိုက်ပြီဆိုရင်နောက်တနေ့ထွက်လာတဲ့နေမင်းကြီးတွေတင့်ကိုအနာကုပွေးမဲ့နေမင်းကြီးဖြစ်လာမှာဖြစ်ပါလေ။အာမင်။ဟာလေလုယာ။အာမင်။ပုံတံပြောင်းလဲခြင်းဆိုတာအဲ့ဒါ။ကိုဘာကိုကြီးတော့ပြောင်းလို့ရမှာမဟုတ်ဘူး။ဘုရားကပြောင်းပေးမယ်။ဒါပေမဲ့ဘုရားပြောင်းပေးနိုင်အောင်ကိုယ့်ရဲ့စိတ်နှလုံးလို့ခေါ်တယ်လူဘဝကိုစေစားနေတဲ့ကိုယ့်ရဲ့စိတ်နှလုံးအဲ့အတွက်အခေါ်စင်ခြင်းတို့တရားကြီးကိုဖျားကောင်းမြတ်ခြင်းနဲ့နေခံပြီးတော့ဖြည့်ထားရပါမယ်အာမင်တက်နောက်ကနေလိုက်ဆို1နဲ့တက်တယ်1နဲ့တက်တယ်စိတ်အတွက်ခေါ်ကိုယ့်စိတ်အတွက်ခံစားခြင်းခံစားခြင်းမဟုတ်တာပဲတွေးထင်တက်တယ်ဟုတ်တာပဲတွေးထင်တယ်ကိုယ့်ရဲ့အသိဉာဏ်ကိုယ့်အသိဉာဏ်ကိုယ့်ရဲ့အတွက်ခေါ်ကိုယ့်အတွက်ခေါ်အာငယ်ခြင်းအာငယ်ခြင်းအာနေခြင်းအာနေစိတ်ပြက်ခြင်းစိတ်ပြက်ခြင်းစိတ်တကြခြင်းစိတ်တကြခြင်းအထင်လွဲခြင်းအထင်လွဲခြင်းခေါ်မလွတ်နိုင်ခြင်းခေါ်မလွတ်နိုင်ခြင်းတီးမခံနိုင်ခြင်းတီးမခံနိုင်ပြန်လဲရန်တုံ့လို့ခြင်းဆိုတဲ့ပြန်လဲရန်တုံ့လို့ခြင်းမကောင်းမှုတွေကပြည့်တော့မကောင်းမှုတွေကပြည့်တော့ကိုယ်စိတ်အလုံးမြေလံပြစ်လိုက်လို့မြေလံပြစ်လို့ဖျားကောင်းတယ်ဆိုတာနဲ့ပဲဖျားကောင်းတယ်ဆိုတာနဲ့ပြန်စင်ထားရမယ်အာမင်ဘာနဲ့ပြင်ဆင်ထားရမလဲကိုယ်စိတ်လုံးကိုဖျားကောင်းတယ်ဆိုတာနဲ့ပြင်ဆင်ထားရမယ်မကောင်းဘူးဆိုတာကိုမြင်လာပြီးတော့ဖျားကောင်းတယ်ဆိုတာနဲ့အစာလိုပြင်ဆင်လိုက်အစင်မပြေဘူးဆိုတဲ့အတိတ်တရားကိုကိုရောနဲ့ဆိုရင် it's possible ဖြစ်နိုင်တယ်ဆိုတာနဲ့အတိတ်ပြင်ဆင်ထားလိုက်ဒါကြောင့်ကျမ်းစာထဲမှာပြောတယ်စိတ်နှလုံးကိုဘာဖြစ်ရမလဲအတိတ်ပြင်ဆင်ပြင်ဆင်၍မြို့ကွက်ကဘယ်လိုပြင်ဆင်မလဲဘာနဲ့ပြင်ဆင်မလဲဆိုတဲ့မြို့ကွက်အဲ့မြို့ကွက်ကတခြားဘူးဖရားရဲ့ကောင်းမြတ်ခြင်းနဲ့အသက်ပြင်ဆင်ရမယ်။အာမင်။ဖရားရဲ့မေတ္တာတရားခေါ်တော်ခြင်းတရားနဲ့အတူဖရားရဲ့တကောတော်တတ်နိုင်တယ်။သူ့ရဲ့တတိတော်ထဲမှာပြောထားတယ်အကုန်ကိုယ်တော်ရှင်လုပ်ပေးမယ်ဆိုတဲ့ဖရားတခင်ရဲ့ကောင်းမြတ်ခြင်းနဲ့အသက်ပြင်ဆင်မယ်ဆိုရင်နေ့စဉ်ကျွန်တော်ရဲ့အတ္တပုံတံကအသက်ဖြစ်လို့ဖရားဖြစ်စေခြင်းနဲ့ပုံစံအတိုင်းနောက်တနည်းကျွန်တော်အသက်ရှင်ခွင့်ရမှာဖြစ်ပါလေ။ဒါကြောင့်ဒီကနေ့ဓမ္မမိတ်ဆွေအားလုံးကိုဖိတ်ခေါ်ခြင်းနဲ့ဖရားရဲ့ positive image ဖရားရဲ့ကောင်းမြတ်ခြင်းအကောင်းဖြစ်ခြင်းပုံရိပ်တွေအထောက်အထည်ရောက်ပါတယ်ခင်ဗျာတွေ့မေတ္တာတရားကျေးဇူးတရားခေါင်းတော်ခြင်းတရားတန်ရှင်းမြင့်မြတ်ခြင်းတရားမုံမြတ်ခြင်းတရားတွေအထောက်အထည်ရောက်ပါတဲ့နေရာဖရာရဲ့ပုံရိပ်အထောက်အထည်အကောင်းဆုံးပုံရိပ်အထောက်အထည်ရောက်ပါတဲ့နေရာလက်ဝါးကတ်တိုင်ကိုတစ်ခါပြန်ကြည့်စေချင်တယ်အဲ့ဒီလက်ဝါးကတ်တိုင်ရဲ့လွှမ်းမိုးခြင်းခံရတဲ့စိတ်နှလုံးအဲ့ဒီစိတ်နှလုံးစေတဲ့ဘဝတည်းမကောင်းစရာမရှိဖရာရဲ့ကောင်းခြင်းနဲ့ပြည့်လာမှာဖြစ်တဲ့အတွက်ကြောင့်လောကတန်ချီရမှာဒီကနေ့ဒီအစီအစဉ်ကလည်းမပြီးခင်လေးမှာအချိန်ယူပြောမမိအသက်တော်ပြန်လို့ဆက်တော်ပြခေါ်ချင်တယ်တုံချင်းစီဖြားရှိကောင်းပြီးပေးတော်မူပါစေအာမင်အာမင်